ကိုလင်းလင်းအနေနဲ့ပေါ့ခုလိုမျိုးမဲပညာပေးခီးစင်ရနေပြီးတော့ပြည်သူတွေဘလောက်ထိအကျိုးရှိသွားမယ်နိုင်ငံအတွက်ဘလောက်ထိအကျိုးရှိသွားမယ်လို့ယုံကြည်မျှော်လင့်ထားပါသလဲခင်ဗျဘလောက်ထိအကျိုးရှိပါမလဲဆိုတာကိုပြရမယ်ဆိုရင်ဒီလမ်းမကြားပဲကောက်ပေါ်ရပါတော့မှကံမီဒီယာမှာတည်းကောက်ပေါ်တခုဖြစ်ခဲ့မယ်ဆိုရင်ကျွန်တော်တို့ရဲ့ဒီလေပညာလေးသွားတဲ့ခီးစင်တွေကျွန်တော်တို့ဒီအဲဒီသွားနေတဲ့အကျိုးပြုဟာလုပ်ငန်းလေးတွေပြီးတော့ပြောမပြနိုင်လောက်တဲ့အထောက်အကူမျိုးပြောမပြနိုင်လောက်တဲ့တန်ဖိုးမျိုးတွေကျွန်တော်ရရှိနိုင်မယ်လို့မျှော်လင့်ပါတယ်ဒီတရက်နေ့မှာပြုလုပ်မဲ့ဂျားပြရွေးကောက်ပွဲအပေါ်မှာရောဘလောက်ထိမျှော်လင့်ထားပြီးတော့ဟုတ်ပေါ့ကိုလင်းလင်းနေနဲ့ပေပါတီကိုဟုတ်ပေါ့အားပေးပြီးတော့ကိုစားပြုပေးမှာလဲခင်ဗျအဲကျွန်တော်ကတော့ဒီအမေစီရဲ့ဒီ energy ပါတီပေါ့အထူးသဖြင့်ဒီအမေစီရဲ့တက်ဆောင်ချက်အားလုံးမေစီရဲ့ image အားလုံးကိုဒီဝထောက်ခံတယ်လို့ဆိုတာမေစီရဲ့ပါတီကိုထောက်ခံပြီးတော့ကျွန်တော်ကဒီမဲပြီးမယ်ပေါ့နော်အဲဒီပါတီကိုထောက်ခံပြီးတော့ဝိုင်းရမှာပေါ့ဒီကတရက်နေ့မှာပြုလုပ်မဲ့ရွေးကောက်ပွဲအတွက်ပေါ့အဲပြည်သူတွေကိုရောဘလို့အကြံပေးပြောကြခြင်းပါလေခင်ဗျအဲဘလို့အကြံပေးပြောကြခြင်းလဲဆိုတော့အဲကျွန်တော်တို့အားလုံးမောင်စိတ်မောင်ကမောင်နေရာတွေမှာအဲမှာဒီကံပြီးတော့အမောင်ကျဲမောင်ကျန်မိမိလာခဲ့ရတယ်ကြာပြီလေအဲအဲ့လိုမျိုးဆိုတော့ရတဲ့ရလာတဲ့အနေလေးကိုအမိရဖမ်းဆုပ်ပြီးတော့အားလုံးပူးပေါင်းပြီးတော့ပြည်သူတွေရောအဲအောက်ထုတ်တဲ့လူကြီးတွေရောတမတော်တွေရောအားလုံးပေါ့နော်ဒါတဲ့အလင်းရောင်လေးဖမ်းဆုပ်ပြီးတော့မှန်ကန်တဲ့လမ်းကိုကြွားဖို့အတွက်ဒီရေကောက်ပွဲမှာအဲမှန်မှန်ကန်ကန်လေးစဉ်းစားဆုံးပြတမန်ကန်လေးမဲထည့်ပြီးတော့မှန်မှန်ကန်လေးချစ်တဲ့ကြပါစို့အကြံပေးချင်ပါတယ်အဲတရက်နေ့မှာပြုလုပ်မဲ့ဂျားပြရေကောက်ပွဲရနေပြီးတော့ပေါ့မြန်မာပြည်နေနဲ့ကောင်းတဲ့ဘက်ကိုဘလောက်ထိရွေးရှားသွားလိမ့်မယ်လို့အကိုတို့တွေမျှော်လင့်ထားလဲခင်ဗျညောဒလာဘလူးမြောင်းလေးပြောရရင်တော့ကြည့်တရားရရင်တော့အပြည့်အလင်းရောင်မြင်နေတာပေါ့အခုဒါပေမဲ့ဘလူးမျိုးတွေဖန်ပြီးပြီးဘလူးမျိုးတွေဖြစ်လာအောင်လဲဆိုတာဒီတိအတိုင်းပဲရှိတမိုင်းဆက်ဆက်တမိုင်းဆက်ဆက်မှလည်းဘာမှယုံရရတယ်မဟုတ်တော့လေအများမျောလင်းတာတရားရရင်တော့မျောလင်းတာပေါ့အကောင်းပဲပို့ဒါပေမဲ့ဘာမှမယုံခဲ့ရတော့ဟိုဟိုကတရားကြီးမပြောရဘူးပေါ့အဲ့လိုဖြစ်တာ